မင်္ဂလာပါမိတ်ဆွေတို့အခုသင်ခန်းစာကတော့ ROS service ဒုတိယ ပိုင်း ဖြစ်ပါတယ် intro ပိုင်းမှာ ROS service ကိုအ နည်းငယ် ပြပြီးဒီနေရာမှာ ကို ပြောချင်တာ ROS service တွေကို ဘယ်လို ကိုင်တွယ်မလဲ ဆိုတာ သူတို့မှလည်း တက်ဆိုင်ရာ tools လေးတွေ ရှိတယ် ROS topic တုန်းက လို့ပဲ ကိုတို့ list တွေ ထုတ်ကြည့်လို့ရတယ် ROS topic တုန်းက ကိုတို့က topic တခုကို public လုပ်ချင်လို့ရှိရင် jarane ROS topic pub ဆိုပြီးတော့ ကိုတို့ဒီကနေ the tools ကနေကိုတို့ကဟို publish လုပ်တာပေါ့နော် ဒီမှာတော့အသက်ဆိုင်ရာ topic name ရှိမယ် အဲ့တော့ဒီမှာတော့ blah blah ဒီမှာ type ရှိမယ် ပြီးမှဒီမှာ data ရှိမှာပေါ့နော် ပြီးမှဒီမှာ data ရှိမှာပေါ့နော် သူ publish လုပ်တဲ့ပုံစံ ပြီးတော့ကိုတို့ကအဲ့ဒီကောင်ကို ဂျာပြပြ echo လုပ်ကြည့်ချင်လို့ရှိရင် ROS topic echo ဆိုပြီးတော့နော် သူ publish လုပ်လိုက်တဲ့ဒီ information တွေကို message တွေကိုဒီမှာ echo နဲ့ ROS topic echo နဲ့ အဲ့လိုကြည့်လို့ရတာပါ ဒီလိုပဲ ROS service မှာလည်း tools တွေရှိတယ် ROS service မှာရှိတဲ့ tools တွေကိုအခု ပြောပြမယ် အခု ပထမ node ကို run ပြီး lake ကလေး ထွက်လာပြီ lake တကောင် ထွက်လာပြီ ကဲ ဒုတိယ node ကို run ပြီး ဒုတိယ node ကို run ပြီး ဆိုလို့ရှိရင် lake ကို ရွှေ့လို့ရပြီ ရွှေ့ချင်တဲ့နေရာ ရွှေ့လို့ရပြီ okay เนาะ okay ဒီမှာ ကိုတို့က ROS service ကိုကြည့်မယ် save list okay list ကိုကြည့်တော့ဒီမှာ clear k reset အစသဖြင့် အများကြီး spawn အများကြီး တွေ့တော့ဗောနော် အများကြီး တွေ့တယ်ဆိုတော့ဒီမှာ ROS service ကိုအခုဒီမှာ clear ဆိုတဲ့ကောင်ကိုကိုတို့ကကြည့်ချင်တယ်ဆိုလို့ရှိရင် controller d ပြီးလို့ရှိရင် ROS service type เนาะ clear ကိုကြည့်ရင် standard srv md တဲ့ အဲ့တော့ဒီဟာတို့ကဘာလဲနောက်တစ်ခုကကြည့်မယ် kill ကိုကြည့်အောင် service type no kill kill ကိုကြည့်ဟုတ်ပြီဒီသူ့ရဲ့ဟို custom service type တွေကိုတွေ့အောင်ပေါ့နော် အဲ့တော့ဒီ service တွေကို call ခေါ်မယ် ဟိုမှာလိုပဲ publish လုပ်တယ် jarane echo လုပ်တယ် pub to echo ROS topic မှာသုံးတယ်လို့ပဲ တခု ROS service တွေကိုကြာတော့ service ဆို तू က call ခေါ်မှာပေါ့နော် call ချိန်မှာ အဲ့တော့ကို blue call ခေါ်မယ် ဆိုတော့ကိုပြမယ် clear ဆိုတဲ့ service ကို call ခေါ်ကြတယ်နော် ROS အဲ့ခါကြာတော့ 2 က ROS srv ဖြစ်သွားပြီ ROS srv call sorry ROS srv ROS service ပဲ servinc ဟိုကောင် type ကြည့်တယ်ကောင်နော် call clear oh clear ဆိုတော့ဟိုမှာပျောက်သွားပြီသူသွားခဲ့တဲ့လမ်းကြောင်းတွေပျောက်သွားပြီ ဒီတိုင်းမဲ့ spawn ကိုတစ်ချက်ကြည့်အောင် နော် spawn ကြတော့ဒီမှာ spawn နော် ဒီမှာ server က spawn ဟုတ်ပြီဒီ spawn ကဘာ type လဲ ကိုတို့ကြည့်အောင်တစ်ချက် ROS server နော် show ROS server နော် type hobby that is in spawn type ဖြစ်တယ်เนาะ အဲ့ spawn type ဆိုတော့ဒီကောင်ကို service ကိုကိုတို့က call ခွန် blue ခွန် ਨੇ ဆိုတော့ခါကြတော့ spawn ဆိုတာတော့ तू နောက်တစ်ခေါက်ထပ်ထွက်လာအောင်မွေးလိုက်တဲ့သဘောပေါ့เนาะ as here service call spawn သူ့မှာ argument တွေရှိတယ်ထားပါတော့ sampling သူက coordinate တော့ argument တွေဒါတွေကိုလည်းပြင်လို့ပြမယ် ပြီးလို့ရှိရင် name ပေးရမယ် ghost เนาะ ghost ghost လို့ name ပေးလိုက်မယ် sorry ဒီ data argument မပြည့်စုံဖြစ်မယ် clear clear hobby မကြံခဲ့ okay all call မှာ sorry ကွာ type error တိတ်မြန် call မှာ error က၃လုံးတော့ဖြစ် okay ဒါဆိုနောက်ထပ် late ကောင်ထပ်ရောက်လာပြီ ဒါပေမဲ့ service ကို jar ထဲမှာသုံးမယ်ဆိုလို့ရှိရင် သူနဲ့ပတ်သက်တဲ့ tool တွေသုံးမယ်ဆိုလို့ရှိရင်ဒီ type to show to call to call ပြီးတော့ဒီကောင်တွေက programmer တော့ဟိုတကယ်ဟိုဟာမဖြစ်ဘူးအသိအသုံးမဝင်ပါဘူးဒါပေမဲ့တို့ jar ထဲမှာ debug လုပ်တာပဲ service တွေရက်နေလဲပါလဲဆိုဒီကောင်ကတော်တော်အသုံးဝင်တာမဟုတ်လို့